落花朵朵地，天地之多遥远的玛雅国，地心之大，天阿罗罗是伊。他会看这一困难的这吗？他得看真理高吗？就那个地少些，确实，就那个。没水流时间，培养别人特点啊，就那个不挖掘地少些，对不对？然后就那个对外特点看看，对外特点看看，就那个就那个没人，都是一个多的大人，地少的是吧？再讲就那个现在就是特点看不厌，我们社交吧，那个就那个看阿边钱呢，所以清楚讲讲就那个看钱吧。耶稣基督的必须要读到过，啊，提摩太后来啥，他马上看见，对。အငယ်ဆက်လာဖြစ်ပါတယ်ကျွန်တော်အနေနဲ့ဖတ်ချင်ပါတယ်ယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းဟာဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်တစ္ဆာစကားဖြစ်၏အကျွမ်းမဲ့ခံယူအပ်သောစကားလည်းဖြစ်၏အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏ဗတ်တမန်တော်၏ရှင်ပေါလုကသူ့ရဲ့သားလို့ချစ်တဲ့မုရောသောတန်ငယ်ငယ်လေးရှိသေးတဲ့တိမောသေကိုဆုံးမတာဖြစ်ပါတယ်ကျွန်တော်အကျိုင်းဆုံးစကားကတော့အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏ကျွန်တော်အဲ့ကျမ်းစာကိုတွေ့တဲ့အချိန်မှာကျွန်တော်ရဲ့အသက်တာထဲမှာလည်းအပြစ်ရှိသောသူအပေါင်းထဲမှာကျွန်တော်ဒီလည်းသိတော့နေပါဘူးကျွန်တော်ဒီနေ့တစ်ခါတည်းရှက်မိတယ်ဘုရားရှင်ရှိမှာပေါ့လေကျွန်တော်ခုနကဆန်ခရစ်နမအတင်းတော်မှာလဲကျွန်တော်ဒီလိုခရစ်ဆောင်ရှစ်တွေဥဆောင်တဲ့အခါမှာကျွန်တော်ဆုတောင်းကျွန်တော်ရဲ့တက်တာထဲမှာတကယ်နှလုံးသားတွေကနေဖေအားကိုအသက်ရှင်ခြင်းအပြင်ကျွန်တော်ချီးမောတယ်ကျွန်တော်တခြင်းဆိုတာမဟုတ်ပါဘူးကျွန်တော်ဖေအားကိုဝတ်ပြုအဲအဲ့လိုအချိန်မျိုးမှာဖေအားကိုကျွန်တော်မျက်နှာပို့ဘာဖြစ်လို့လဲဆိုတော့တခြင်းကကျွန်တော်အဲ့ဖေအားကိုဆဲမှုတွေနေချိန်ဆဲမှုတွေနေရှုံချမှုတွေဖြစ်ပေဘူးအမိုက်တောင်းတဲ့လိုဖြစ်ဘူးဒီကျန်းစာကိုတွေ့တော့ရင်ကျွန်တော်ခွာကြော်ဘူးကျွန်တော်အရန်ချက်တယ်ခုဖျားရှင်ဒါကြောင့်မလို့လားမသိဘူးဖျားရှင်ကအင်းနဲ့ကျွန်တော်ကိုတုံ့ပြန်တယ်ကျွန်တော်စိတ်ထဲမှာကိုယ်အဖြစ်ကိုယ်ကိုပြန်ဒါကြောင့်ဦးနီးကကျွန်တော်ကျန်းစာတင်တဲ့နေရာမှာကျွန်တော်ဆရာကိုမေးဖို့မေးမယ်ကျွန်တော်ဆုတောင်းနေတဲ့အချိန်မှာကျွန်တော်လုပ်ခဲ့တဲ့အဖြစ်တွေကမျက်လုံးထဲမှာမြင်လာပြီးတော့ကျွန်တော်အရန်ကြောက်လာတယ်။အဲ့တော့ဆိုရင်ကျွန်တော်ဆုတောင်းတာကိုရပ်ပစ်လိုက်တဲ့လားဖြစ်ကြပါလား။ဥပမာတစ်ခုပြောပါမိတ်ဆွေတို့ဖုန်းကနေပြီးတော့ညဉ့်ဉန်းနဲ့အခွေကြီးကားတွေကိုကြည့်ထားပါ။မိတ်ဆွေတို့မျက်စိမှိတ်လိုက်တိုင်းမှာအဲ့အရာမျက်လုံးထဲမှာပေါ်လာတယ်။ကျွန်တော်တက်တော့ခံစားတယ်။ဒါတော့ဒီနေ့ကျွန်တော်အသက်တာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတစ်ခုမှမကောင်းဘူး။ပြားရှိမှရှက်လူတွေရှိမှတော့ရှက်စရာမရှိပါဘူးအားလုံးကအတူတူပဲဒါပေမဲ့တမန်တော်ကြီးကနှိမ့်ချသောစိတ်ကအပြစ်ရှိသောသူအပေါင်းတို့အထင်းနိုင်ငါသည်အကြီးဆုံးပြကျွန်တော်လည်းမငင်းပါကျွန်တော်အများကြီးပြစ်မှားတဲ့အရာတွေဒီကတစ်ခုကိုတည့်တည့်ခံချင်ပါတည့်ရသောနေ့မှာကျွန်တော်ဇနီးတဲ့နဲ့ကျွန်တော်နဲ့နိုင်ငံရေးပိုင်းမှာလှုပ်ရှားကြပါတယ်အဲကြောင့်ပညာလဲတက်တင်တဲ့လောက်တည်တင်တဲ့လောက်တည်တယ်ငင်ငင်ရွယ်နဲ့ကောင်းဆောင်ဖြစ်ရတယ်။ကျွန်တော်ဇနီးတယ်မှာလဲသူကခရစ်တော်ယုံကြည်တော်လဲတမန်တော်တိုင်းအသက်မရှင်တဲ့အခါသူမှ proud ရှိတယ်။မာမာနာရှိတယ်။ကျွန်တော်မှလည်းမာမာနာရှိတယ်။သူကကျွန်တော်ကိုလုံးဝမယုံဘူး။ဘာလို့ဆိုကျွန်တော်တပည့်အပေါင်းအသင်းတွေလာလို့ကျွန်တော်အိတ်ထဲမှာပတ်စံမရှိရင်သူ့အိတ်ထဲကပတ်စံကိုယူပြီးတော့ကျွန်တော်ကအရက်တိုက်တတ်တယ်။အမျိုးဝဲထိုင်းတတ်တော့သူကသွားလေတဲ့နေရာမှာသူရွှေတုပ်ပြီးပတ်စံပြီးအဲ့အတီတီနဲ့မိုးကလေးတွေလွယ်နေကြတာအဲ့အတီတီကမှထည့်ပြီးသွားတဲ့နေရာရှိသွားလေရှိတယ်။တရတော်ရဲ့မှာကျွန်တော်ရက်တောက်ထားတယ်ကျွန်တော်ဇနီးတဲ့မောမောနဲ့ပြန်လာတယ်ကျွန်တော်ရက်တောက်နေတော့ကျွန်တော်ထမင်းဟင်းလည်းမချက်ဘူးကျွန်တော်ဇနီးတဲ့အတန်နေတုံတုံနဲ့ပိုက်စာလုံးဝကြည့်လို့အတန်နေတုံတုံနဲ့ကျွန်တော်ပြောကိုကလည်းရက်ဆက်လိုက်တာထမင်းလေးတူတော့မချက်ထားဘူးကျွန်တော်တို့ကောမန့်ပြောမင်းပြောတော့မင်းဖျားအရာရာတတ်နိုင်တယ်ဆိုတော့မင်းဖျားကိုချက်ခံရော
ဒါရုပ်မှာပါတယ်ကျွန်တော်ဥပြန်စဉ်းစားအဲ့ဒါကြီးကျွန်တော်ခေါင်းထဲပြန်ထုတ်လို့မရကျွန်တော်သူ့ကိုပြောလို့မရမြန်ဒီစာအုပ်လေးဖတ်ပြီးတော့ဒီစာအုပ်ကအကြောင်းအရာပဲမိခေါင်းထဲမှာတစ်ခါလုံးဆွဲပြီးတော့ကျွန်တော်ဆော်ကားဘူးတဲ့သူကျွန်တော်သူ့ကိုဆော်ကားတာတဲ့သူ့ဖီးယားကိုဆော်ကားပြောင်းလဲကစားမှလည်းအဲ့ဒါပဲဒီရက်ကျွန်တော်ကဖီးယားကြောင့်တောင်းလိုက်ပြောတော့သူမချမ်းမှာကျွန်တော်မသိအဲ့သူမသွားဘူးပြောတော့ရတယ်လေမင်းမသွားချင်လည်းရတယ်ကိစ္စမရှိဘူးမင်းအဖေစီကိုမင်းတော်မသွားချင်ငါနဲ့ဆိုရောက်မှတော်တယ်ငါမသွားဘူးပြောတော့လုံးဖူးပါကျွန်တော်ကြည်သူဖြစ်တဲ့အချိန်မှတော့ရှိတယ်ကျွန်တော်စမ်းစာခုနကကျွန်တော်ဖတ်သွားတဲ့စမ်းစာဘာပြောလဲဆိုတော့အပြစ်ရှိသောသူကိုကယ်တင်ဖို့ရန်လာတယ်အဲ့တော့မင်းဆိုကျွန်တော်တစ်ခုပဲပြီးဖို့လို့ကျွန်တော်တို့ကအပြစ်ရှိတယ်ဆိုတော့ပြီးဖို့ဒါမှကယ်တင်ရှင်နေမှာလေကျွန်တော်ကယေရှုကိုဘာဖြစ်လို့ကျွန်တော်အပြစ်မြင်တာမသိလားကျွန်တော်ဘုရားဘာသာတွေကယေရှုခရစ်တော်မယုံရင်ငြင်းရဲကြမယ်ဆိုတဲ့အစွဲကြီးကကောင်းထဲမှာအမြဲတမ်းခရစ်ယာန်တွေပြောလို့ကြားယေရှုကိုမယုံရင်ငြင်းရဲကြမယ်ဒါကြောင့်ပြဿနာကယေရှုဖြစ်တယ်ကျွန်တော်တို့ဖြစ်ဖို့သူလာလို့ငါတို့ငြင်းရဲကြတာသူမလာရင်ငါတို့ငြင်းရဲကြစရာအကြောင်းမရှိအဲ့ဒီဟာဝဲကျွန်တော်မိဘပြန်ထုတ်လိုက်တာဒီနေ့ဘုရားခင်ကကျွန်တော်တို့ကောင်းကြည့်ခရစ်တော်ဒီကယ်တင်ရှင်ဖြစ်တယ်ကျွန်တော်ယုံဒီဖြစ်စေမယုံဒီဖြစ်စေကျွန်တော်မွေးလဲကကျွန်တော်တို့ကအော်တိုမက်တစ်ငြိရဲကြပြီသားအဲ့လိုကြာနေတဲ့မနီယာဆရာပြောသွားတဲ့ကျွန်တော်နွန်နေကိုကြာနေတဲ့သူကိုသခင်ခရစ်တော်ကလက်လမ်းပေးတာဒါကြောင့်ကယ်တင်ရှင်လို့ခေါ်တာကျွန်တော်ကကိုရောကိုအပြစ်ပြန်ကိုရောမကယ်လို့ငါတို့ငြိရဲကြတယ်လို့ထင်တာကျွန်တော်တို့အများဆုံးကကျွန်တော်မယုံကြည်သူတွေကယုံကြည်ဟိုခရစ်ယာန်တွေတော့ကျွန်တော်ပြောတယ်။ဒါကြောင့်ကျွန်တော်အသက်တာထဲမှာပို့ဖို့ကိုအပြစ်မရှိဘူးလို့ပဲထင်တယ်။အရက်တောက်တာတော့မှသူများကတော့အရက်သမားလို့ခေါ်ကြတယ်။ပို့ဖို့ကိုကြားရင်ယမကန်သူတွေအဲ့လိုခေါ်ကြတာအရက်သမားချင်းတူတာ။ဒါကြောင့်မလို့မိတ်ဆွေတို့ခေါ်အားပေးခြင်း။ကြည့်တော့ရမှာကျွန်တော်တမီးလေးချမင်းစားတဲ့အချိန်မှာကျွန်တော်ဆုတောင်းခိုင်းတယ်။ဒီနေ့ပဲရှိသေးတယ်။ကောင်းကောင်းနားမလည်သေးဘူး။ဆွတောင်းပါဆွတောင်းပြီးမှထမင်းမကန်အောင်ထိပါ။ဒီစိတ်နေပါ။တော့ကျွန်တော်အဲ့ထမင်းမကန်အောင်ယူလိုက်တယ်။ဒီနေ့ဘူးဘူးထားလိုက်။အခုချက်ချင်းထမင်းဝိုင်းထဲထွက်။ကျွန်တော်အရန်နာကျင်တယ်။စိတ်ထဲမှာအရန်နာကျင်တဲ့ကလေးကိုအဲ့လိုလုပ်လိုက်။ဒီမျက်ရည်လေးကိုစားကန်ကြီးမှလှုပ်လို့ပူနာကျင်တယ်။အဲ့ကျွန်တော်တို့တုံ့ပြန်တယ်ဒီချမင်းဒီကျွန်တော်ကြွေးတာမဟုတ်ဘူးဖះကြွေးတာဆိုတော့အသိစေချင်သူဟာအပြစ်သားဖြစ်ကြအောင်ငငယ်လေးတွေကသိစေချင်တယ်ကျွန်တော်မှသားသမီးလေးယောက်ရှိတယ်နှစ်ယောက်ကတည်ကြပြီနှစ်ယောက်ကမတည်ကြဘူးဘာဖြစ်လို့လဲဆိုတော့နှစ်ယောက်ကအခုမှ၄နှစ်တယောက်9လတယောက်တော်မစ်ဆွေတို့ကျွန်တော်ပြောချင်ကျွန်တော်သားသမီးတွေသူတို့ရဲ့အသက်တာထဲမှာကျွန်တော်တုံ့ပြန်ဆုံးမတဲ့အခါမှာလေကျွန်တော်မိုင်းလာမဆုံးမဖို့လို့တခါတည်းကမှကျွန်တော်တို့ကခလေးတွေလူရှိရှိမှခေါင်းမမသွားရင်ကျွန်တော်ဆုံးမချင်ကြတယ်ခေါင်းမသွားပါကျွန်တော်ဝတီးရကကျွန်တော်ကျန်းစာသွားတင်တဲ့အခါမှာခလေးလေးကကျွန်တော်ကျန်းစာတင်တဲ့အလဲရှိမှ main ခလေးအလဲတက်တက်ရှိမှသူအိတ်တယ်နှစ်နှစ်လောက်ပဲရှိတယ်မိစေစဉ်းစားကျွန်တော်အိတ်ခလေးကိုသွားပြီးလူကြီးတွေရှိမှအိတ်ကိုမအိတ်အောင်လို့သွားတင်ရင်သူမသိဘူးကျွန်တော်ပြောပြမယ်အိတ်ခလေးကအသက်နောက်ထပ်14နှစ်မှအိတ်ပါဆိုတယ်မှအိတ်တော်ဝဲနေရမှာကျွန်တော်တုံ့ပြန်စရာမလိုဘူးဒါပေမဲ့အထဲမှာဖျားမရှိရင်အဲ့ကလေး night club မှာသွားနေနိုင်တယ်အထဲမှာဖျားမရှိရင်အဲ့ကလေးကျွန်တော်တို့ကိုကြောင်းသွားမယ်လို့ပြောပြီးတော့ပန်းချံတင်းကိုရောက်သွားနိုင်တယ်ကျွန်တော်တို့အထဲကတကယ်ဗီဇအပြစ်ကိုမြင်မှခရစ်တော်ရှိကိုတွန်းဝင်လို့ရပါတယ်ကျွန်တော်ဗုဒ္ဓဘာသာတွေဒီခရစ်ယာန်တွေထက်သာ၍ကောင်းသောအကျင့်ကိုကျင့်တတ်ကြတယ်ပေးလူချင်းမှာလည်းတင်းတို့ထက်တော့မရောအမှန်သိပဲသွားမယ်ဒီလည်းပဲသွားဘာဖြစ်လို့ကျွန်တော်အแทးမှရှိတယ်ငွေရပါအပြစ်ကိုကျွန်တော်မမြင်သေးဘူးကျွန်တော်ကယ်တင်ခြင်းမရတာတော့ခုနကကျွန်တော်အခြေစုကျမ်းထဲမှာပြောတဲ့အတိုင်းပဲဘုရားသခင်သခင်ခရစ်တော်အပြစ်ရှိသောသူအပေါင်းကိုကယ်တင်ဖို့ရလာကိရင်တွေကိုကယ်တင်ဖို့လာတော့မဟုတ်ချင်းတွေကိုကယ်တင်ဖို့လာတော့မဟုတ်ဗမာတွေကိုကယ်တင်ဖို့လာတော့တလောကလုံးကိုကယ်တင်ဖို့လာတော့ဒီနေ့ရှင်ပြန်ရထမ်းပြောင်းရနေမှာကျွန်တော်တို့ဒီအတူတူပါဆင်ခြင်ပြီးတော့ကျွန်တော်တို့ဘေးကပတ်ဝန်းကျင်ကျွန်တော်တို့မိသားစုဝင်တွေကျွန်တော်အဖေမင်းဆို
ခုချိန်ကြီးကဲချင်းချင်းမရသေးဘူး။တိမာလည်းမဟုတ်ကြားမာလည်းမဟုတ်ကျွန်တော်ဘုရားဘာသာတရားကလေးတယောက်ကကျွန်တော်ကလေးဆိုကျွန်တော်ရဲ့တပည့်ပါလောကဆရာကဘာဖြစ်လို့ဖိတ်ရံပါလားဟုတ်ကိုးခွေတာပါကိုးခွေတာဟုတ်ငါရွေးချယ်တာဟုတ်ငါကိုသူကရွေးချယ်တာမစ်စစ်ဒီနေ့မိတ်ဆွေတို့ရွေးချယ်တာဟုတ်ပြတ်တော့ကျော်တခါလေးကြာပြစ်တင်ကိုတော့ဘာဖြစ်လို့နှစ်ပေါင်း33နှစ်အသက်33နှစ်တိုင်အောင်ဘာဖြစ်လို့ကျွန်တော်တို့တပါးအမျိုးသားတွေဘုရားဘာသာတွေကိုးကွယ်တဲ့ထဲကိုထည့်ထားရတာလဲကိုတော့ငကိုရေကအကြံစီရှင်ကျွန်တော်ကိုခရိယံအသက်တာထဲမှာထည့်လိုက်ပါလားခရိယံအမေပိုက်ထဲမှာထည့်လိုက်ပါလားကျွန်တော်ခရစ်တော်ယုံကြည်ရတာကိုမွေးတယ်ကျွန်တော်အပြစ်မရှိရင်ဖခင်သခင်ကိုအပြစ်ကြံခံရှာတဲ့ထဲမှာကျွန်တော်ထိတ်ဆုံးအောင်တကယ်တော့ကျွန်တော်ကအဲ့ဒီ33နှစ်လောက်အဲ့ဒီညွန်ထဲမှာအသက်မရှင်ခဲ့ရင်ဒီနေ့အိတ်တံဖို့ကိုကျွန်တော်မသိဘူးကျွန်တော်လည်းမယိုးခလာခရိယံဖြစ်နေတယ်ဒါကြောင့်မယိုးခလာခရိယံမျိုးကျွန်တော်စော်ကားတာဟုတ်ပါကျွန်တော်တို့ကတခါလေကြာရင်ခရစ်တော်နာမှာပဲနေတယ်နေခရစ်တော်ဖျားချောင်းကိုသွားတယ်ခရစ်တော်နာမှာနေတယ်ဆိုပြီးကတိချင်းရတယ်လို့ထင်တတ်ကြတယ်ဒီနေ့ရှင်ပြန်ထားမြောက်ရနေမတိုင်ခင်၃ရက်မှာခရာနီကုန်းမှာခရစ်တော်နဲ့အတူတူကျွန်တော်တို့ဘေးမှာအပြစ်သားနှစ်ယောက်ပါစီရင်ခံရတယ်နှစ်ယောက်လုံးဒီတစ်ချိန်တည်းမှာတစ်ခုတည်းသောအဟုတ်တစ်နေရာတည်းမှာတည်လာခြင်းတူပါတယ်ဒါမဲ့ခရစ်တော်ကိုယုံတော်သူဒီထိုနေ့၌ paradise မှာခရစ်တော်နဲ့အတူအသက်ရှင်အောင်ခွင့်ရတယောက်ကတော့အဲ့ဒီခွင့်ရဒါဆိုရင်ကျွန်တော်တို့ family ရော all of our family ကျွန်တော်ဒီမှာထိုင်နေတဲ့သူတွေရောကျွန်တော်ပြန်ပြီးတော့စင်ကြည်ကြပါစို့ကျွန်တော်မိသားစုထဲကိုပြန်ကြည့်ကြပါစို့တဲ့အိမ်ထဲမှာအခုကြည့်ပါကျွန်တော်မိသားစုကျွန်တော်ဇနီးတဲ့နဲ့ကျွန်တော်တမိသားစုပဲကောင်းချင်တူကျွန်တော်ဒီနေ့ဒီနေရာမှာတက်တည်ခံတော့အခွင့်ရှိပြီမယ်ဒီနေ့သူအိမ်မှာ Facebook သုံးနေလဲသုံးနေလဲဗီဒီယိုကြည့်နေလဲကြည့်နေလဲခလေးတွေနဲ့ရံဖြစ်နေလဲဖြစ်နေလဲမတူပါဘူးကိုကောင်းချင်ကိုကိုဝင်ခံခြင်းဖြစ်တာရပါဘူးအဲ့ဒါကတော့ကျွန်တော်တို့ဒီဖျားရှိနိုင်အပြည့်ကြီးတော့ဖြစ်တယ်ဆိုတာသိကြရအောင်ရောက်စီတော့ဖျားရှိကောင်းချင်ပြပါစေအာမင်